အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကခင်မာဦးဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ Easy Scratch Pro ဆိုတဲ့ဆော့ဝဲနဲ့ Whiteboard Animation ကိုဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းအရာကို shape ပေးတော့မှာဖြစ်ပါတယ်ဒီဆော့ဝဲဟာဆိုရင်အတွင်းအရင်းကိုလေ့ကြည့်ပါတယ်ဒီဆော့ဝဲကိုဘယ်လိုတောင်းရမလဲဆော့ဝဲကိုဘယ်လိုတောင်းရမလဲဆိုတာကိုကျွန်တော်ကအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုကျွန်တော်တို့ရဲ့ဗီဒီယိုလေးကိုစလိုက်ကြအောင်နော် ကျွန်တော်တို့မှာအရင်ဆုံး Firefox ဒါမှမဟုတ် Chrome ဆိုတဲ့ browser လိုမျိုး browser တစ်ခုခုရှိရပါမယ်ကျွန်တော်ကတော့ Firefox ပဲရှိလို့ Firefox ထဲကိုဝင်လိုက်ပါမယ် Firefox ထဲကိုဝင်ပြီးပြီဆိုရင် Google search bar မှာ Easy Sketch Pro ဆိုပြီးတော့ရိုက်ထည့်လိုက်ပါ Sketch Pro လိုရိုက်ထည့်လိုက်လို့ရှိရင်အခုလိုမျိုး website တွေကျလာမှာဖြစ်ပါတယ်အဲ့ဒီထဲကမှာ www.sophia.com ဆိုတဲ့ website ထဲကအခုကျွန်တော်ကြားတဲ့နေရာလေးကို click တစ်ချက် ထောက်ပါ ခုလို click ထောက်လိုက်ပြီဆိုရင်ဒီနေရာမှာ download ဆိုတဲ့နေရာလေးတစ်ခုပေါ်လာပါမယ် အဲ့ဒီ download ဆိုတဲ့နေရာလေးကိုအချက်နှိပ်ပေးပါ download ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်လို့ရှိရင် external megawatt for windows 7 8 10 ဆိုတဲ့နေရာလေးကိုနှိပ်ပေးရပါမယ် windows 7 ကနေ 10 ကြားထဲမှာဆိုရင်အဲ့လိုမျိုး PC တွေမှာဒီက software RAM မှာဖြစ်ပါတယ် ဒီလိုဆိုရင်ခဏလေးစောင့်ပေးပါအဲ့ဒါဆိုရင်ဒီမှာ zip file လေးကြာလာပါပြီ easy sketch pro ဆိုတဲ့ winrar zip file လေးကြာလာပြီအဲ့ဒီ zip file လေးကို download ဆွဲရပါမယ် download ဆွဲဖို့အတွက်ဆိုရင် okay ကိုနှိပ်ပေးလိုက်ပါ okay ကိုနှိပ်ပေးလိုက်လို့ရှိရင် download ဆွဲနေပါပြီနော် download ဆွဲရင်ခဏလေးကြာတတ်ပါတယ် ဒါကိုတော့နည်းနည်းစောင့်ရပါမယ် ကျွန်တော်ကတော့ download ဆွဲပြီးသားဖြစ်တဲ့အတွက် ကျွန်တော်ကတော့ဒါကိုဆက်မဆွဲတော့အောင်နော် ဒါဆိုကျွန်တော်ဒီ browser လေးကခဏထွက်လိုက်မယ် ဒီမှာ easy sketch pro ဆိုတဲ့ zip file လေးကိုတွေ့ရမှာဖြစ်ပါတယ် မိမိ download ဆွဲခဲ့တဲ့ location နေရာမှာတွားရှာရမှာဖြစ်ပါတယ်နော် ဒါကိုတစ်ချက်ဖွင့်လိုက်ပါမယ် ဖွင့်ပြီးပြီဆိုရင် easy sketch pro ဆိုတဲ့နေရာလေးကိုဒါပဲ click တစ်ချက်နှိပ်ပေးပါ ဒါဆိုရင်သူကခဏနေရင် install စပြီးတော့လုပ်မှာဖြစ်ပါတယ် ခဏလေးစောင့်ပါနော် သူက run လာပါပြီ ဒါဆိုရင် ဒီလိုပေါ်လာရင် install လုပ်တော့မှာပါ next နဲ့ပေါ်ပေးပါ next
next နဲ့ သွား ပေး ပါ install နှိပ် ပါ ဒါဆိုရင် သူက install လုပ်နေပြီ ဖြစ် ပါတယ် ခုလိုမျိုး box လေး တစ်ခု ကြာလာမယ် ဒီ box မှာ ဘော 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 import box မှာ email ဆိုတာ ထည့်ရမယ် အောက်က auto count မှာ မိမိ နှစ်သက်တဲ့ ဂဏန်းပဲ ဖြစ်ဖြစ် string ပဲ ဖြစ်ဖြစ် ကြိုက်တာ ထည့်လို့ရတယ်နော် တပီးရင် kimi in ဆိုတာ လေးကို အမှန်လေး ချစ်ပြီးတော့ okay လေးကို နှိပ်ပေးရမယ် internet ဖွင့်ထားဖို့တော့ လိုတယ်နော် ဒါဆိုရင် easy sketch pro ဆိုရဲ whiteboard animation software လေးကို download ဆွဲပြီးတော့ install လုပ်လို့ပြီပြီပေါ့เนาะဟောဒီ easy sketch pro ဆိုတဲ့ whiteboard animation software လေးကိုဘယ်လိုသုံးရမလဲဆိုရဲ tutorial video လေးတစ်ခုကိုကျွန်တော်က နောက်ထပ် video လေးတစ်ခုနဲ့တင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ video လေးကိုကြိုက်နေတဲ့တဲ့ဆိုရင် subscribe ကိုနှိပ်ပြီးတော့အားပေးခဲ့ပါအောင်ခင်ဗျာ ပြီးတော့နောက်ထပ်ဗီဒီယိုတစ်တင်တဲ့အခါမှာပြရအောင်လို့ဘင်နာကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါတော့ဒါဆိုရင်နောက်ထပ်ဂျူတိုရီယယ်ဗီဒီယိုလေးမှာပြန်ဆုံပါမယ်အားလုံးကိုကျေးဇူးတင်ပါတယ်မိတ်ဆွေများအားလုံးကျေးမှန်ချမ်းသာကြပါစေနော်